มิงลาบาชินวิดีโอตั้งลงใจเย็นที่ทุเรียนมูซีสเนโกเต็นสเวปีโรมาวะที่กันเองท่องนักเสด็จต้องคุณเนมัชลากูเยจะทำเรื่องนี้ด้วยเต็นสเวปีเมซีสเนการโรมงคีเนเย่เอาส่งยาที่เรียนนี้ดูอาจารย์ที่เรียนนี้นายงานการที่เรียนนี้กูเต็นสเวปีบูชิวารีวิดีโอตั้งลงใจซีสเนโกเป็นสิ่งที่นายนิการีสนิเนติยามาสนอเจียงกูนายมาปูแมนเต็นสเวปีนิบาริชินจะมาฟิกิบะวิดีโอตั้งลงใจดีกันยามาทุ่งเล่มหูมารอปีเลี้ยมยูเนก้าจังหวะไปไลน์คู่พาวเควแข่งยาเรดริงตอนนี้นายมูเนเทโกเอียลูยินเนสกังสีเตสจางทูลาเรดริงสกังสีเนลุดบอตรวจสองคนยาบูอับเยี่ยคนละเพื่อจูบันเรดริงตอนนี้ไปปูจามารออุบลีพยาธรรมีสันสบายสิกว่าทิ้งชั่วพูสกังสีเชลันปีนี้เรจางกูเต็นสับปีวามิดีตรีนี่เนี่ยดูอังสาตรีเนี่ยนั่งงานกับตรีนี่กูบ้าที่กินยาใบมาหน้าตัวตาเสียมาบ้าโมบีเนี่ยบิลเลมี่เนี่ยเป่าดอกเจียวอูซูกระโดดใส่เจียวพยายามออกดูพงยิ่งจังน่าวสีแต่งวยไปไลน์ตะคู่พากเวขยันราจังมีหลังตัวเรือลูที่ตากันวิกาตั้งหนึ่งใจกูเปลี่ยวไปไอ้จังหวะไปไรฮะทีนี้แมชล่ากูยังนี่มันจะต้องไหนเรามาไม่ถ่างพาวเควขนาดยาเรจ้วยจังหวะไปไรต้องไปจบจะเดาตัวเคราวะจังหวะไปไรไม่ถ่างพาวเควขนาดบีมีสมบัติลองจ้วยมูพิบวาเคกะทีนี้มันจะชนะเรามามีเงินตัวเรือลูที่ตากันอุกาสบายไม่ถ่างพาวเควขนาดเรจังหวะไปไรกูทีนี้นี่เลยไปมาสกังสีเจเน่จังหวะไปไรดาวินชิดูรีไล่เอาเปลี่ยนสินารีลูสาวนี่เรลูตียาบารีเดี๋ยวแกนุ่ยสูยาไอ้จังหวะไปไรฮะยังงงอันนี้ด้วยสิท่านนายงูยังชาทาร์เรจังหวะไปไรพี่เดลูพี่สูนี่วิเม่ตอนนั้นใจนี่เนี่ยตีชาที่พี่นายเจมส์ชิบาบุสกังสีการ์พักเว้ยขนาดยาเรจังหวะไปไรฮะสอดีกับแกบอกมีอังกฤษยังงงจังหวะไปไรพี่จังเนี่ยไอ้พี่เซนจังลูกอาตบ่าวจังหวะตรงท่าเป็นสมาท่าสเนตรวยดูแต่อาทอลปุ่นลงในมือแม้กาวงาสังงานนิบาจอเนเคเรลูทบยันทาวารีทับเบ้ตักตัววินสมวยกาลาพิเตตัวจอเนตัวเรียสิทาริโกเชียร์เลียสิทาปีสตรีการีตู้มีนทอลปีตัวเมลูสกังสียังคงเลียสิทาปีคอร์ปอเรชั่นอาทบยันมาเรเสียวโจยเจียนทาร์เรตันินไดตันทิตาจีตันินไดมิวเนเทโกปีเกเรแมชลาชิยานิกาซาบีสกังสีตะกะตันยาเนียจอเนสจางโทวินยาวลาเรลูปีดูกาโกยตะเผยริสิกานีตียาบาเรสกังสีตะฮะปีดูกาโกยตะเผยพีดีเอฟดีซูโมทาร์เรตันินไดมิวเนบอริกันตงเปียวเนช่างละหมู่เจียรีผะโกสจางโทวินยาวลาราวาสจางโทลาเรสกังสีตะฮะจิเตยาแลนด์ชาโกลนะจีรีเป็ดขะปีวินยาวลากาพี่ดูกากวยจะเผย PDF ดีโก้ตอนนี้ชาวพูรารีลงสาวนิบาริงสกังสีจะสจางทูทาร์เรจ้วยนับแต่ใจเผยพิบวารามชีเดวิเม่สี่ปู่โมเจมาลาดูใจเผยรีพิจารณาเม่เชนีมาชินีเรลูเป็นมาลายเจ้าจ่าจะเผยดาวินชีดูดูกาตันวินใจงูเปลวารีสกังสีจะสจางทูทาร์จังที่ถ้าแกพี่ดูจะชูโจเตียนทวีเตียนชาวนารีชินีดูแต่โชคดีตากันด้วยการรอนี่นุ่มมาปงโคบีเช่นนี้สองจีนี่อะไรลูดีตากันด้วยสิการีตียาวารีปีเกเรแมชล่าคนนี้นี่กาเล่แต่นี่นายมีเนี่ยเชฟยูเจยานี่มาสกังสีจันเน่ตอนนี้เอ็งอาสูปูบังจัดดูจ้าไต่ป่วยพิบวาเคบีสกังสีประกาศเอาตีส่งอ่ะน่าอู้แทนยาชีทาวารีตุลีธนาเพื่อคูปเชเดสาวดันมอนิตาเอโซยาปีเกเรฟิฮวายลันตลาดวินตอนนี้นายได้ยินที่ตาจีเรมาสกังสีแต่เนตอนนี้เอ็งอาสูรจ้านับแต่ใจป่วยต้องเสียคนจริงพิบวาทาร์เรลูทบเปลี่ยนทาวารีอันซีสาจงมาและแม่ยีทูทาร์เรอพี่เยี่ยคนอพยพอคูลาด้วยสกังสีเงี้ยงยีพอสามุยีนายีกอมดีNSB NC เนี่ยอัลโลดบอสวยในนายมุจูบันนี่เลยลูอัพเยี่ยคนอพยพเปลี่ยวกุญยากาตันลุนจางกูเปลี่ยวบารีดีตรีมพี่สงกูชิลิกาเต็นเซปิทาวาเรชินต
แต่นายงาลงเจ้าข้าได้ขายมุ่ยเสียสายตบดูสาเจ้า NCA มาและแม่ยืดทุ่ทารีตายนั่นแหละนายเพื่อซีอีโอคนนั้นเพื่อหาสิ่งสิ่งเพื่อเรียนยังยี่ส่วนนี้เพื่อกูต้องจริงใจอยากส่วนนี้ทับบีคู่ขามารอลุตบดูส่งคุยยาบุทำแมนจูเป็นลาลาบ้าสิ่งสิ่งยังยี่พอสามุ่ยนายก็ไม่ดี NSBNC เนี่ยดูส่งคุยยาบุด้วยเลยที่อยากคนนั้นเพื่อเรียนลุตบดูส่วนนี้นายเพื่อกูเพื่อซีทาราบ้าအပြည့်ရခွန်နှစ်ဖွဲ့ပြောခွင့်ရဗိုလ်မှူးကြီးစောကြောင်ညွန်ကတော့ထိပ်သီးကောင်းဆောင်တွေရဲ့တရားဝင်ဆွေးနွေးမှုတွေလှုပ်ဆောင်နိုင်အောင်နှစ်ဖက်စလုံးပိုင်ဆိုင်တဲ့အခင်းအကျင်းဖြစ်ဖို့ညှိနှိုင်းရေးအဖွဲ့ကနေအလွတ်သဘောကြိုတင်ညှိနှိုင်းတာတွေလှုပ်ဆောင်တာလို့ဆိုပါတယ်နှစ်ဖက်စလုံးကအဆင်ပြေဖြစ်တဲ့အချိန်နှစ်ဖက်စလုံးကဟိုအဆင်ပြေတဲ့အချိန်ဟိုနှစ်ဖက်စလုံးကဟိုညီညီတလာနဲ့လိုက်ပါဆောင်ရွက်မှုဖြစ်နေတဲ့အခင်းအကျင်းပေါ်မှာမူတည်တဲ့ပြောကြောင်မလို့မိမာလအတွင်းမှာဟိုဖြစ်နိုင်လားမဖြစ်နိုင်ဘူးလားဆိုတာကတော့ကျွန်တော်တို့နှစ်ဖက်စလုံးရဲ့ဒါတွေ့ဆုံညနိုင်မှုအပေါ်မှာပဲမူတည်လိုက်မယ်ခင်ဗျအဲကျွန်တော်တို့ကတော့ဒီမြန်မာချက်တစ်ခုတော့ထားတာပေါ့တာဂက်တစ်ခုတော့ထားတာပေါ့ဖြစ်နိုင်အောင်လည်းကျွန်တော်တို့နှစ်ဖက်စလုံးကဝိုင်းဝန်းကြိုးပမ်းဆောင်ရွက်ကြတာပေါ့ခင်ဗျအပြည့်ရဲ့ခုနှစ်ဖွဲ့အနေနဲ့မလအတွင်းအလို့သဘောတွဲဆောင်ဆွေးနွေးနိုင်ဖို့မျှော်မှန်းထားပြီးဆွေးနွေးပွဲဖြစ်မဖြစ်အရေးဟာနှစ်ဖက်စလုံးရဲ့လိုက်ပါဆောင်ရွက်မှုအပေါ်မူတည်တယ်လို့ဗိုလ်မှူးကြီးစောကြောင်ညွန့်ကတန်လွင်တိုင်းကိုပြောပါရယ်အလို့သဘောညှိနှိုင်းမှုတွေဖြစ်ဖို့အတွက်စစ်ကောင်စီနဲ့အပြည့်ရဲ့ခုနှစ်ဖွဲ့တို့အကြားခင်မင်းရင်းနှီးမှုအရာနှစ်ဖက်စလုံးကနေစတင်ကမ်းလှမ်းကြိုးပမ်းမှုတွေရှိပေမယ့်အကြောင်းပြန်နယ်ဆိုတဲ့အဆင့်အထိတော့မရှိသေးဘူးလို့ဗိုလ်မှူးကြီးစောကြောင်ညွန့်ကဆိုပါရယ်ပြီးခဲ့တဲ့နှစ်ဒီဇင်ဘာ9ရက်နေ့မှာအပြည့်ရဲ့ခုနှစ်ဖွဲ့ကရေရှည်တည်နှံ့ခိုင်မြဲတဲ့ငြိမ်းချမ်းရေးတည်ဆောက်နိုင်ဖို့ရည်ရွယ်ပြီးနှစ်ဖက်လက်ခံနိုင်တဲ့ပုံသဘောထားတွေနဲ့သဘောတူညီချက်တွေရရှိနိုင်ရေးအလို့သဘောတွဲဆောင်ဆွေးနွေးနိုင်ဖို့စစ်ကောင်စီကိုကမ်းလှမ်းခဲ့ပါသေးတယ်။ကမ်းလှမ်းစာအပေါ်အပြန်အလှန်အတိအမှတ်ပြုမှုတွေရှိပေမယ့်လက်ရှိနိုင်ငံရေးအခြေအနေကြောင့်စစ်ကောင်စီရဲ့ငြိမ်းချမ်းရေးဖော်ဆောင်မှုညှိနှိုင်းရေးကော်မတီ NSBNC ဘက်ကအလို့သဘောတွဲဆောင်ဖို့ကိုဒီဇင်ဘာ9ရက်နေ့မှာညှင်းပယ်ခဲ့တာဖြစ်ပါတယ်။စစ်ကောင်စီနဲ့အလို့သဘောတွဲဆောင်ဆွေးနွေးနိုင်ဖို့ကြိုးပမ်းနေတဲ့အပြည့်ရဲ့ခုနှစ်ဖွဲ့ထဲမှာမွန်ပြည်သက်ပါတီရခိုင်ပြည်လွတ်မြောက်ရေးပါတီဒီမိုကရေစီအကျိုးပြုကရင်တမတော်ကရင်မျိုးသားအစည်းအရုံးကရင်မျိုးသားလွတ်မြောက်ရေးတမတော်ငြိမ်းချမ်းရေးကောင်စီလာဟုဒီမိုကရက်တစ်အစည်းအရုံးပအိုးအမျိုးသားလွတ်မြောက်ရေးအဖွဲ့ချုပ်ရှမ်းပြည်ပြည်လဲထူထောင်ရေးကောင်စီတို့ပါဝင်ပါတယ်တရင်ပြပုတ်ချက်တွေကိုဆက်လက်တင်ဆက်ပေးပါမယ်။မြန်မာနိုင်ငံအတွင်းထွက်ရှိနေတဲ့စံစဘာတွေကိုစိုက်ပျိုးထုတ်လုပ်မှုအပါအဝင်တင်ပို့ရောင်းချရမှာဥပဒေနဲ့အညီကြီးကြပ်နိုင်မှုအတွက်ဆိုပြီးစစ်ကောင်စီကစံစဘာဥပဒေရေးဆွဲပြဋ္ဌာန်းမှုကြိုးပမ်းလာတာဖြစ်ပါတယ်။ဒီအကြောင်းပြေဆုံးကိုတော့ညရမုံကတင်ဆက်ပေးထားပါရရှင်။စစ်ကောင်စီကစံစဘာဥပဒေပြဋ္ဌာန်းထားဖို့အတွက်ဥပဒေမူကြမ်းကိုတရုတ်နဲ့ပသိမ်မြို့နယ်တို့မှာဆွေးနွေးပွဲတွေပြုလုပ်ထားသလိုနေပြည်တော်မန္တလေးအပါအဝင်စဘာအထက်စိုက်ပျိုးရာဒေသတွေမှာလည်းမတ်လကနေအပီလာဆန်းတိဆွေးနွေးပွဲတွေပြုလုပ်သွားဖို့စီစဉ်ထားတာပါစစ်ကောင်စီကတော့ဆန်စဘာဥပဒေရေးဆွဲရတာဟာပြည်တွင်းစားနပ်ရိက္ခာဖူလုံမှုပြည်တွင်းဆန်စဘာဖူလုံမှုနဲ့ပြည်ပကိုဆန်စဘာတင်ပို့ရမှာစနစ်တကျတင်ပို့နိုင်မှုဥပဒေနဲ့အညီကြီးကြပ်ဆောင်ရွက်နိုင်မှုလှုံ့ဆော်ရတာလို့ဆိုထားပါတယ်စစ်ကောင်စီရဲ့ဆန်စဘာဥပဒေမူကြမ်းဟာဈေးကွက်ကိုထိန်းချုပ်မဲ့အခြေအနေမှာရှိနေတာကြောင့်တောင်သူတွေအနေနဲ့ဆိုရှယ်လစ်ခေတ်ပုံစံမျိုးပြန်လဲရောက်ရှိသွားနိုင်တယ်လို့မှောင်ခိုဈေးကွက်ပေါ်ပေါက်လာနိုင်တယ်လို့စီးပွားရေးပညာရှင်တို့ကသုံးသပ်တာပါ။ဒီမောင်းကိုချုပ်ကံကိုကျူလာလာတယ်ဆိုရင်တော့ဆိုရှယ်လစ်ခေတ်ပုံစံမျိုးပြန်ရောက်သွားမှာပဲ။ပြန်ရောက်တော့ပြီးတော့တကယ်စပါးဆိုင်ပြီးတော့ဟိုထမင်းဝဟမစားရတဲ့အခြေအနေမျိုးပြန်ရောက်သွားမှာပဲ။မှတ်ဈေးကွက်ကိုရဈေးကွက်ဒီပိုင်းနဲ့တုံးတယ်ဈေးကွက်ကိုချုပ်ပြီးတော့ချုပ်ပြီးတော့အဲ့လိုမျိုးထင်းနေတဲ့သူတွေနဲ့ဈေးကွက်နည်းလမ်းတွေပဲ။မကြောက်စရာညီလေးတို့ပြောပါမှာဒီမှာဒီလိုနဲ့မှာလောင်းဝယ်တားများလို့ဈေးကြောက်တော့မယ်ပုံစံကြီးကနေမှကြည့်လို့ရင်ကိုကဆင်းပြောဝယ်ပြီးတော့ပြ price ကိုတော့တတ်မှလို့ရင်အဲ့ဒါဈေးကိုတတ်တဲ့တော့ပဲအဲ့ဒါကိုဈေးကအမြင့်နေတော့မရဘူးဒီဈေးဒီဈေးနဲ့လောင်းပြအောင်မောင်းကူဈေးကိုပေါ်လာမှာဒီလိုအဲ့ဒီမျိုးထိန်းချုပ်ရင်တော့ negative effect ကြီးများကြီးကျလာမှာပေါ့အဲ့ဒါတော့လုံးနဲ့ပြီးတာပြန်ပြီးပြေးလာမှာပေါ့ဒါပြန်ဒီဥပဒေဟာဈေးကွက်စီးပွားရေးစနစ်ကိုအားပေးဖို့နဲ့တောင်သူတွေအကျိုးရှိစေဖို့လိုအပ်ပြီးကုန်သည်တွေနဲ့လုပ်ငန်းရှင်တွေရဲ့အကျိုးစီးပွားအတွက်လောက်သာရေးဆွဲထားပါကတောင်သူတွေထိခိုက်လာနိုင်တယ်လို့သူကဆိုပါတယ်။ဆန်စပါဥပဒေမူကြမ်းကိုတော့စစ်ကောင်စီစီးပွားရေးနဲ့ကုသရေးဝန်ကြီးဌာနကရေးဆွဲထားတာဖြစ်ပြီးလက်ရှိမှာတော့မြန်မာနိုင်ငံဆန်စပါအသင်းချုပ်နဲ့ပူးပေါင်းကပြင်ဆင်ဖြည့်ဆွတ်နိုင်ရေးဆွေးနွေးပွဲတွေပြုလုပ်နေတာပါ။စစ်ကောင်စီရဲ့ဆန်စပါဥပဒေမူကြမ်းမှာတော့အခန်းတစ်ဆယ်ပုံမှန်52ခုပါဝင်ပြီး
ปีบ้าสันจิบุโมอาบาวินสันซาจูมาเลยอคงก้าวขันโมเนสันตุลาเมอคันกันนารีกุเลยเทตุนทาวาเลยสันซาลงเงินเชนจูการอสันซาบาสิกว่าโกสิกองสิบากาอุบลีปีธรรมีเทนโชลาบากาสันลงเงินจูยานาลานายดโลตองดูรีเลยลงเงินเนยโยจานลานายเนลุปโยบาเลยตัวเทนโชลาสูเลยจะมาปลุกเรามาเลยเวสิงไงล่ะชอบเล่าแจ่มมันมีโอเคมากมันใกล้ตัวดูแล้วตั้งมันเล่าเชียงวันตาเล่าไปเล่าละแจ่มไอ้เรื่องเวมันแพ้นายมันแพ้แล้วปีเดือนให้แต่ไอ้เรื่องมีโอเคแค่แล้วรู้เล่าชอบแต่แล้วชอบไหนล่ะเนาะฉันซื้อก็มีตัวงานมาก่อนแล้วชอบไหนซื้อแล้วย่อเหยียดแจ่มในสุดแล้วซื้อร้านแล้วมันหนาไอ้เพื่อนไอ้เรื่องมาตัวเองกูบอกเนาะตัวลูกมันกลายดูเราเตรียมเวียร์แล้วแค่ไหนเลยไอ้เราจะไอ้เรานิวเล่าสูงเราเลยคนเราเล่าเลยกูมันเล่าลูกเราไม่อยากสูงเชียวกูเชียวอินเดอร์เราไม่เจ๊งแน่วันเลยถ้าเจ้าสิ่งเสียในเนี่ยสันสบายอุบลีพิจารณาเปลี่ยนสินาเทและสิบพิบานในเรื่องตัวอาสูสินองจิมีนาสะต้องสินสินองจิมีนาอัตรีกงจ้าเสจิมีนาเรียบีမလူလားအတဲ့ကန်တက်ချက်တွေကိုအရင်ဆုံးပြုပြင်ပြောင်းလဲမှုတွေလှုပ်ဆောင်ပေးတင်တယ်လို့ဆန်လုပ်ငန်းရှင်တွေကဆိုကြပါတယ်။ဆန်စပါးဥပဒေမူကြားဟာပြီးခဲ့တဲ့နှစ်အောက်တိုဘာလမှာကျင်းပပြုလုပ်ခဲ့တဲ့မြန်မာဆန်စပါးညီလာခံမှာဆောင်ရွက်ရမယ့်လုပ်ငန်းစဉ်44ချက်ထဲကတစ်ချက်အပါအဝင်ဖြစ်တာကြောင့်ဥပဒေရေးဆွဲပြဋ္ဌာန်းရတာလို့စစ်ကောင်စီကဆိုထားပါတယ်။စစ်ကောင်စီဟာဆန်စပါးတွေကိုဥပဒေနဲ့ညီကြီးကျက်ဆောင်ရွက်နိုင်ဖို့ဆိုပြီးဆန်စပါးဥပဒေပြဋ္ဌာန်းနိုင်ဖို့လှုပ်ဆောင်နေပေမဲ့ဆန်နဲ့ဆန်ထွက်ပစ္စည်းတွေကိုတော့ပြီးခဲ့တဲ့မတ်လ၁ရက်နေ့ကစတင်ကပို့ကုန်ဝင်ငွေရဲ့65ရာခိုင်နှုန်းကိုစစ်ကောင်စီလက်အောက်ခံဗဟိုဘဏ်ရဲ့သတ်မှတ်နှုန်းထားအတိုင်းမြန်မာကျပ်ငွေနဲ့လဲလှယ်နေရတာကြောင့်လုပ်ငန်းရှင်တွေအခက်ကြုံနေရတယ်လို့ဆန်စင်းနှုန်းကလည်းထင်သလောက်ကျဆင်းလာခြင်းမရှိသေးပါဘူး၂နိုင်ငံလုံးပြစ်ခတ်တိုက်ခိုက်မှုရက်စိဆိုင်ရာသဘောတူစာချုပ် NCA မှာလက်မှတ်ရေးထိုးထားတဲ့တိုင်းရင်းသားလက်နက်ကိုင်အဖွဲ့အစည်း EAO ခုနှစ်ဖွဲ့ဟာအခုလအတွင်းစစ်ကောင်စီငြိမ်းချမ်းရေးဖော်ဆောင်မှုညှိနှိုင်းရေးကော်မတီ NSB NC နဲ့အလို့သဘောဆွေးနွေးနိုင်ဖို့ကမ်းလှမ်းထားပါတယ်။ဒါကြောင့်စစ်ကောင်စီနဲ့အလို့သဘောတွေ့ဆုံဖို့ကမ်းလှမ်းရတဲ့အခြေအနေစစ်ကောင်စီရဲ့သဘောထားအလို့သဘောတွေ့ဆုံမှုမှာဘာတွေဆွေးနွေးသွားဖို့ရှိနေလဲဆိုတဲ့အခြေအနေနဲ့ပတ်သက်ပြီးအပြစ်ရဲ့ခုနှစ်ဖွဲ့ပြောခွင့်ရပေါ်မူကြီးစောကြောင်ညုံကိုအာတစ်ကဆက်သွဲမေးမြန်းထားပါတယ်အရင်ဆုံးအနေနဲ့အဖြစ်ရခုနှစ်ဖွဲ့ကစစ်ကောင်စီနဲ့အလို့သဘောတွေ့ဆုံမှုကမ်းလန်းတာတွေလုပ်ထားတယ်လို့သိရပါတယ်ဘာကြောင့်တွေ့ဆုံမှုကမ်းလန်းဖြစ်တာလဲအခုကျွန်တော်တို့ကြိုးပမ်းနေတဲ့ခုနှစ်ဖွဲ့ကတော့ဟိုဥစား PPST ရလို့လည်းပြောလို့မရဘူးကြာ PPST ရ6ဖွဲ့ပါတယ်လို့ဟိုဥစားပေါ့လေ PPST Plus အနေနဲ့တစ်ဖွဲ့ပါတယ်ပေါ့လေဆိုတော့အဓိကတော့ဒါ PPST အနေနဲ့ကျွန်တော်တို့သုံးလို့တာတော့မရှိဘူးဒါ NCSE ကိုခုနှစ်ဖွဲ့လို့ကျွန်တော်တို့သုံးရတယ် NCSE ကိုခုနှစ်ဖွဲ့ဆိုတာလည်းအတူဆန်တော့မဟုတ်ပါဘူးလက်ရှိကျွန်တော်တို့နတ်စကားနေဖိတ်ခေါ်တဲ့ဒီငြိမ်းချမ်းရေးဆွေးနွေးပွဲကိုဒါဘုရားသုံးကြိတ်တဲ့တိုင်ပေါ့လေတွားလဲစားရှိနေတဲ့ဒါတိုင်းသားလက်နက်ကိုင်အဖွဲ့အစည်းတွေကိုကျွန်တော်တို့ပြောတာဖြစ်ပါတယ်ကျွန်တော်တို့ကြိုးပမ်းတယ်ဆိုတာကလည်းပဲဘုရားပေါ့အလို့တဘောတွေ့ဆုံဆွေးနွေးနိုင်အောင်ကြိုးပမ်းတာပါကျွန်တော်တို့ကဒီသွားနေတဲ့ process ကိုကျွန်တော်တို့ကနှစ်ဖက်စလုံးကအဆင်ပြေပြေနဲ့ရှောက်လန်းနိုင်တဲ့ဒီအခင်းချင်းတစ်ခုဖြစ်အောင်ကျွန်တော်တို့တွေ့ဆုံမဲ့အခြေတွေ့ဆုံမဲ့နေရာဆွေးနွေးမဲ့အကြောင်းအရာတွေကအစပေါ့လေကျွန်တော်တို့ကဒီလိုမျိုးထိတ်တိကောင်းဆောင်ဒီဆွေးနွေးမှုမလုပ်ခင်လေးမှာကျွန်တော်တို့ကအလို့တဘောညီနိုင်ရေးအဖွဲ့ကနေပြီးတော့ကျွန်တော်တို့အလို့တဘောတွေ့ဆုံကြမယ်လူလူလတ်လတ်ပွင့်ပွင့်လင်းလင်းနဲ့ကျွန်တော်တို့ဟိုကျူတင်ညီနိုင်ဆွေးနွေးမှုတွေလုပ်မယ်ဒီနေ့ဘယ်ရက်ဘယ်ချိန်ခါမှာလုပ်မလဲဘယ်နေရာမှာလုပ်မလဲဘယ်အကြောင်းအရာတွေကိုဆွေးနွေးမလဲဆိုတာကိုကျွန်တော်တို့ကအလို့တဘောကနေကျွန်တော်တို့စတင်ဆွေးနွေးမယ်အဲကျွန်တော်တို့အလို့တဘောကနေဟိုနှစ်ဖက်စလုံးအတွက်ဆင်ပြေနိုင်တဲ့အခင်းချင်းနှစ်ဖက်စလုံးအတွေ့ပေါ့လေ joint ownership ဖြစ်နိုင်တဲ့အခင်းချင်းတစ်ခုဖြစ်အောင်ကျွန်တော်တို့ကဟိုနှစ်ဖက်စလုံးအတွက်အဆင်ပြေနိုင်တဲ့အခင်းချင်းတစ်ခုကိုကျွန်တော်တို့ဟိုကြိုတင်ညှိနှိုင်းပြီးတော့လှုပ်ဆောင်ပြီးမှကျွန်တော်တို့ကထိပ်တိကောင်းဆောင်တွေရဲ့ဒါ
เดี๋ยววิธีสูตรสูตรนี้มันอยู่จีนอุลุเนี่ยอ๋อจูบันสังเกตุจีนบาร์เดอผู้ชอบเดียวไล่แม่ส่วนอ๋อคุณจีนอุลุจูบันนี่จีนดีจีนอุลุที่ดีกว่าสังนี่เนี่ยพีพีเอสทีเนี่ยเล่มอกูจีนอุลุดีที่ดีกว่าสังเดียร์นี่พ่อสีตาเดอที่อีอูคนพ่อเย่ลูดบอสูนี่นี่นายพ่อกันนี่พี่ดอจีนอุลุดีเอ็นเอสพีเอ็นซีเนี่ยบอกเลยอันลดบอดีสูงนี่นายนายอ่อนจันทร์รู้สัตย์เป็นอีดอจูบันสังเกตุพิบัติกันเนี่ยอภิเจกคนนั้นพูดยังกันแล้วมุกสิกองสีปากายอ๋อเป็นลูกจอมยันนาชีเลยเดี๋ยวสัตย์จะโดนเลยหัวซาบุลีพี่เป็นพี่ไทยเด็กเชยใช่โน่จันทร์รู้ว่าโดนด่าจันทร์รู้เนี่ยวิปมาว่าอากูว่าจันทร์รู้ว่าโดนหูกันหัวซาสัตย์เป็นอีดอจันทร์รู้หูเชยเส้นนี่นายเนี่ยกันแล้วเนี่ยหูจันทร์รู้หูอันลดบอดีเย่โอ้ตัวส่งยี่นายมุลีพิมยาบุตรจันทร์ลูกาสัตย์มิโรแต่ในเพศสลูกาในมิโรจันทร์ลูกาลามุลีจูบามุลีสีเดชุดาลากุเบแต่จริงๆไอ้เราเปลี่ยนลุยไม่เทมาได้กันเนี่ยจันทร์ลูกาเนี่ยโอ้จะบอกเลยบลูจังจาราเดบลูเปียงจาราสัตย์ที่อ่ะเราไอ้เราเส้นที่เราไม่สีเดียวบุจันทร์ลูกาลุดบอสุดจันทร์ลูกาโอ้จะบอกเลยยี่นายมุลีจันทร์ลูกาดีลุมิโอลดบอดูสมีนายมุลีเล่าสอนนายอ๋อจันนรุกะดีมาพิจารณาเดาองค์สิเดลุเดียนิบิโรจันนรุสันเป็นจูบันสอนยมุลีสินิเดสิมาชิบาติเด็กทีลดบอดูส่งสุนุปเอกามาชลาอัตยพิจารณาเมลาเปลูมีมาตเลยจูบันดาบจันนรุกะดอกมีมันเจตกุดอทาราบอเลยตัวดอเลเบพินายมลามพินายบุลาสุดากาเลคนักจันนพิโรดูนเพสลูกะสิ่งเป็นพิเดชีนเพสลูกะโอ้สิ่งพิเดชีโอ้นับเพื่อสโลกะโอ้จะบอกเลยโอ้จะบอกเลยโอ้นี่นี่ด่าล้านเนี่ยไล่ป่าสองเย่หมู่พี่นี่เด็กกินจีบบ้านหมู่ดีเด็กตัวยามรู้มาละด้วยมาโอ้พี่นายมาพี่นายกูละสุดากาโร่จันนรุนับเพื่อสโลเย่แต่ด้วยสูงนี่นายหมู่ปอมาเว่หมู่ดีเลยไหมกันเนี่ยจันนรุว่าโดดมีมันจะคู่รถทาร่าบ่ตั้งแต่คู่รถทาร่าบ่พี่นายเอาเลยจันนรุนับเพื่อสโลอ่ะอาวัยวงจูบันสองเยจาระพกันเนี่ยน้าสาวนี่เนี่ยสิ่งของสิ่งเนี่ยตัวส่งพี่ยี่พี่ยี่คนนั้นพูดกับบาร์ดิสุนุตัวบุษีนี่เลยจันนรุPBS ทีนี่เนี่ยกันเอาเลยสิจันนรุนั่งมาจุดที่นี่อะไรอีเคเคดีจ้าเดดีจัลวานันบุตรเอเตสันดุมยาอาลูปาวุโนนั่งยี่ตัวส่งสุนีมุพิญญาบุษุดากันเอาจันนรุ PBS ทีเอ็ดาทีก้าลูกสาวสุนีลูเดจะเอาอย่างพิบัติเอแต่ก็พีบีเอสทีอ่ะเบิกก็จันนรุเบียผู้เจ้าสุดีเนี่ยจะเอาอย่างว่าตัวเราเลยเบียจันนรุกูตัวแม่คิงจิงก้าจันนรุจะเพิกก็พิชินเนี่ยแต่เลยมาเขาอยากดูบอลลีจันนรุจะเพิกก็สุนีจีเนี่ยจะเอาอย่างว่ามาเบียจะเพิกก็เลยเบียดูสิ่งปีนายอ๋อสุนีนายเนี่ยคิงจิงพิบุสุดากาโดจันนรุลดบอลด้วยสุสุนีป่วยมาจันนรุเบียจังยาดีกูสุนีนายมเลยเบียจังยาดีกูสุนีติมเลยเบียจังยาดีกูสุนีพิมเลยสุดากาโดจันนรุเดียวเดียวได้เทปเลยจันนรุลดบ่ด้วยสุสุนีนี่นายพูดกันในวิดอนับเพศลูกด้วยสิ่งที่ได้จังยาดกูคู่เบียถ้าจันนรุถ้าสุนีพิจามเลยลูกด่ามุยาโดจันนรุเอลูเบียนั่นเลยมุสีบาดกันနိုင်ငံတကာသတင်းတွေကိုဆက်လက်တင်ဆက်ပေးပါမယ်။ဂျပန်နိုင်ငံမှာဆူရှိစားသုံးမှုကိုနောက်ပြောင်ချိန်ဆပြီးဗီဒီယိုရိုက်ကူးခဲ့သူ၃ဦးဖမ်းဆီးခံလိုက်ရပါတယ်။ဒီသတင်းပြည်စုံကိုအာတကတင်ဆက်ပေးထားပါတယ်ရှင်။ဂျပန်နိုင်ငံမှာဆူရှိအချက်ဖတ်မှုပြုလုပ်တယ်လို့နာမည်တက်ထားတဲ့အမှုနဲ့ပတ်သက်ပြီးလူ၃ဦးကိုဖမ်းဆီးခဲ့ပါတယ်။ဆူရှိဆိုင်တစ်ဆိုင်မှာဆူရှိစားသုံးပုံကိုနောက်ပြောင်ချိန်ဆပြီးတန်ရှင်းမှုမရှိတဲ့လုပ်ရက်တွေပါဝင်တဲ့နောက်ပြောင်ချိန်ဆမှုတွေကိုရိုက်ကူးထားတဲ့ဗီဒီယိုတို့ကြောင့်အွန်လိုင်းပေါ်ကလူတွေကိုထောတပုံထားစီခဲ့တာပါ။အဲ့ဒီဗီဒီယိုပြန့်နှံ့သွားပြီးနောက်ဝဲသူတွေရဲ့မချေနှက်ချက်တွေများစွာဖြစ်ပေါ်ခဲ့ရပြီးကူရာဆူရှိစားသောအစာရဲ့စီးပွားရေးကိုနှောက်ယှက်ဖို့ကြိုးပမ်းနေတဲ့ဆိုတဲ့ဆွဆွဲချက်တွေနဲ့ရဲတွေကဖမ်းဆီးလိုက်တာဖြစ်ပါတယ်။ဗီဒီယိုဖိုင်ထဲမှာနောက်ပြောင်တဲ့အဖွဲ့ဝင်တို့ကပုဂံတစ်ခုမှဆူရှိတစ်ပိုင်းကိုလှမ်းယူပြီးတစ်ခုလုံးကိုပါစပ်ထဲတို့အတင်းထိုးထည့်လိုက်ပါတယ်။အဲ့ဒီနောက်မှာအများသုံးမျိုးကိုထားရှိတဲ့ပလင်းတက်ခပဲငံပြားရည်ကိုမော့တော့ပြတဲ့လှုပ်ရှားမှုတွေပါဝင်ပါတယ်။သူနဲ့အတူအလားတူလှုပ်ရက်တွေကိုရိုက်ကူးထားတဲ့ဗီဒီယိုဖိုင်တွေဟာရတရပတ်အသွင်မှာပဲ Twitter နဲ့ TikTok အပါအဝင်လူမှုကွန်ရက် platform မျိုးမျိုးမှာပြန့်နှံ့သွားခဲ့တာပါ။
အချားမင်းမျိုးစရာနောက်ပြောင်မှုတွေနေနဲ့တတွေးဆွတ်ထားတဲ့လက်ချောင်းတွေနဲ့ဆူရှီတွေကိုယူတုပ်ပြီးပကံမော်ပြန်တင်တာစင်မော်ပြန်မတင်ပြီးလက်ဖက်ရည်ခွန်းနှခန်းကိုဆုပ်လိုက်တာမျိုးတွေအထီးပြုလုပ်ခဲ့တာပါအဲ့ဒီနောက်ပြောင်မှုလုပ်ရတဲ့ကြောင့်အလဲပိုင်း IG ဒေတာမှလူသုံးဦးကိုဖမ်းဆီးထားကြောင်းမက်လာခွဲနေမှာဒေတာခံရဲတွေက AFP ကိုပြောကြားခဲ့ပါတယ်အသက်27နှစ်အရွယ်ယိုကာရိုရှီနိုနဲ့အမည်မဖော်လိုသူ25နှစ်အရွယ်မင်းကလေးတဦးတို့ကိုပုံထူးနေမှာဖမ်းဆီးခဲ့ပြီးသူတို့ထဲမှာတတိယဖွဲ့ဝင်ဖြစ်တဲ့အသက်19နှစ်အရွယ်အမျိုးသားတဦးကိုလည်းပြီးခဲ့တဲ့လကဖမ်းဆီးထိန်းသိမ်းခဲ့တယ်လို့ရဲတပ်ဖွဲ့ပြောရေးဆိုခွင့်ရှိသူတဦးကပြောပါရယ်တန့်ရှင်မှုအဆင့်တန်းမြင့်မာတဲ့နိုင်ငံအဖြစ်လူသိများတဲ့ဂျပန်နိုင်ငံမှာရရုပ်တက်တဲဖြစ်ခဲ့ရတဲ့၎င်းရာဇဝတ်မှုဟာပထမဆုံးဖမ်းဆီးမှုဖြစ်တယ်လို့ဆိုပါရယ်အဲ့ဒီနောက်ပြောင်မှုလို့ရကြောင်းကူရာဆူရှိဆန်ရှိဝန်ထမ်းတွေဟာအရေးပေါ်တန်ရှင်းရေးတွေပြုလုပ်ခဲ့ရပြီးပုံမှန်လုပ်ငန်းလက်ပတ်မှုကိုနှောက်ယှက်ဖြစ်စေတယ်လို့ရဲတပ်ဖွဲ့ကပြောရေးဆိုခွင့်ရှိသူကဆိုပါတယ်။ဆွဲချက်မတင်ရသေးပေမဲ့လည်းစီးပွားရေးလုပ်ငန်းကိုအတင်းကျပ်ဖြတ်လို့ဖျက်ဆီးလုပ်ခြင်းဟာဂျပန်ဥပဒေအရပြင်းထန်တဲ့ပြစ်ဒဏ်တွေကိုခံရနိုင်ပြီးထောင်ဒဏ်3နှစ်အထိကျခံရနိုင်တယ်လို့ဆိုပါတယ်။ဂျပန်နိုင်ငံမှာဆိုင်ခွဲပေါင်း900နီးပါးရှိတဲ့အဲ့ဒီဆူရှိလုပ်ငန်းကိုလောက်ကင်တဲ့ကုမ္ပဏီကတော့ဖမ်းဆီးမှုကိုထောက်ခံကြောင်းထုတ်ပြန်ချက်မှာဖော်ပြထားပါတယ်။ဖောက်တဲ့တွေနဲ့ယုံကြည်မှုပေါ်အခြေခံတဲ့ကျွန်တော်တို့ရဲ့စားတောက်ဆန်စနစ်ကိုထိခိုက်စေတဲ့အဲ့ဒီလိုနောက်ပြောင်မှုတွေဟာရာဇဝတ်မှုဖြစ်ပြီးနောက်နောက်မှာတူခိုးတဲ့လုပ်ရက်တွေဖြစ်လာနိုင်မှာဖြစ်ကြောင်းပြစ်ဒဏ်ကြခံရမှုဟာလူအဖွဲ့အစည်းအတွင်းအသိပညာပြန့်နှံ့လိမ့်မယ်လို့ကျွန်တော်တို့စိတ်ရင်းမှန်ဖြစ်မျှော်လင့်တယ်လို့ကော်မတီဘက်ကထုတ်ပြန်ခဲ့ပါတယ်။ဒီလိုအဖြစ်ပြက်တွေဇက်တိုက်ဖြစ်ပွားခြင်းကြောင့်တက်ရောက်မှုရှိတဲ့တခြားခွင်းဆက်တစ်ခုအနေနဲ့ဆန်ဒဆန်ရှိဘဲကမြရေးပလင်းထိတ်ကိုဆက်ကြောတက်တဦးကရှာနေရက်နေတဲ့ဗီဒီယိုတစ်ခုပြန့်နှံ့ခဲ့ပြီးတဲ့နောက်အဲ့ဒီတစ်စက်ရဲ့ store share တွေပြီးခဲ့တဲ့လကကျဆင်းသွားခဲ့ပူတာပါဒါကမတ္တရီစရာရွှေရှာခွဲပါပဲကျွန်တော်တို့ဆူရှိဆိုင်တွေကိုမသွားနိုင်တော့ဘူးလို့အဲ့ဒီအချိန်ကဂျပန် Twitter အသုံးပြုသူတဦးကတုတ်ပြန်ရေးသားခဲ့ပါတယ်တခါအားကစားသတင်းအနေနဲ့ကတော့ BFG အတင်းကိုနိုင်ယူပြီးတော့ဘိုင်ယန်တင်ချန်ပီယံလိဂ် Quarter Final ကိုတက်ရောက်တဲ့အကြောင်းကိုတင်ဆက်ပေးပါမယ်ခင်ဗျာဂျာမန်ပွန်ဒက်လီဂါကလပ်တင်ဘိုင်ယန်မြူးနဲ့တင်ဟာဒီကနေ့မနက်ပိုင်းကကစားခဲ့တဲ့ချန်ပီယံလိဂ်16တင်ဆုံးထွက်စေဒုတိယကျော်ပွဲစဉ်မှာပြင်းထန်နာမည်ကြီးကလပ်တင် PSG အတင်ကိုအနိုင်ယူပြီးတော့ Quarter Final စေ့ကိုတက်ရောက်နိုင်ခဲ့ပါတယ်။မက်ဆီရဲ့ PSG အတင်ဟာဘိုင်ယန်မြူးနဲ့တင်ကိုအဖက်ဖက်ကနေမရှင်းနိုင်တာကြောင့်ပွဲပြီးမှာတော့နှစ်ဂိုးဂုံးရှိရလဒ်နဲ့ရှုံးပြလိုက်ရပါတယ်။ဘိုင်ယန်မြူးနဲ့တင်ရဲ့နိုင်ဂိုးတွေကိုတော့ပွဲချိန်67မိနစ်မှာချူဘိုမိုတင်ပွဲချိန်89မိနစ်မှာနာဗရီတို့ကတွင်းယူပေးခဲ့ပါတယ်။ဒီနိုင်ပွဲကြောင့်ဘိုင်ယန်မြူးနဲ့တင်ဟာနှစ်ကြော့ပေါင်းရလဒ်3ဂိုးဂိုးရှိနဲ့နိုင်ယူပြီးတော့ Quarter Final အဆီကိုထပ်မံတက်လှမ်းနိုင်ခဲ့တာဖြစ်ပါတယ်။ Champions League 16တင်ဆုံးထွက်အဆီရဲ့နောက်ထပ်ပွဲစဉ်တစ်ခုမှာတော့ AC Milan တင်ဟာစပါတင်ကိုနှစ်ကြော့ပေါင်းရလဒ်2ဂိုးဂိုးရှိနဲ့နိုင်ယူပြီးတော့ Quarter Final အဆီကိုတက်ရောက်နိုင်ခဲ့ပါတယ်။Champions League 16တင်ဆုံးထွက်အဆီပွဲစဉ်4ပွဲပြီးမှာ Benfica, Chelsea, Bayern Munich, AC Milan တင်းတို့က Quarter Final စီကိုတည်တည်တက်ရောက်ထားပါတယ်။တလွန်တိုင်းရဲ့နောက်ဆုံးရသတင်းနေနဲ့အတူအားကစားသတင်းနေနဲ့နိုင်ငံတကာသတင်းတွေကိုနားဆင်ခဲ့ကြရတာပါ။ Radio တလွန်တိုင်းရဲ့သတင်းထုတ်လွှင့်မှုတွေကိုတော့အပတ်စဉ်တနင်္လာနေ့ကနေစနေနေ့ထိမြမစံတော်ချိန်ည9နာရီမှာနားတော်တာဆင်နိုင်ပါ रे တလွန်တိုင်းရဲ့သတင်းထုတ်လွှင့်မှုတွေကိုတော့ Facebook, Telegram, Instagram, Twitter နဲ့တလွန်တိုင်းရဲ့ website စာမျက်နှာနဲ့တလွန်တိုင်း application မှာလည်းဝင်ရောက်ဖတ်ရှုနိုင်ပါ रे Radio တလွင်တိုင်းရဲ့သတင်းထုတ်လွှင့်မှုကိုနားတော်တာဆင်ခဲ့ကြတဲ့ပရိသတ်အားလုံးကိုကျေးဇူးတင်ပါတယ်ရှင်။